င်တက္ကသိုလ်ကျောင်းဝင်းတွင်မှာတက္ကသိုလ်ကျောင်းသားများတမကကကျောင်းသားတွေဟာအော်ဂူလာ22ရက်နေ့နေ့လည်17နာရီမှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ကျောင်းသားတွေရဲ့စပိန်ဆိုင်ကယ်ထားရှိရာနေရာကိုအမိုးကလုံခြုံတဲ့နေရာပြုလုပ်ပေးဖို့နဲ့လုံခြုံရေးကင်မရာတွေတပ်ဆင်ပေးဖို့တောင်းဆိုတာကိုကျောင်းတာဝန်ရှိသူတွေကညှိနှိုင်းဖြေရှင်းပေးမှုမရှိတာကြောင့်တက္ကသိုလ်ကျောင်းသားများတမကကဥဆောင်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာပါ။ဟိုတစ်ချက်လောက်တည်းကကျွန်တော်တို့စတင်နေပေါ့။ဒီကျောင်းသား1500ကျော်ရဲ့လက်မှတ်နဲ့အတူဒီပါမဟာချုပ်ကိုစတင်နေကျောင်းမထူအဒုတိယချင်းကျွန်တော်တို့ပါမဟာချုပ်ကဒီဟိုပေါ့ပညာရေးဝန်ကြီးပေါ့အစရှိသဖြင့်သက်ဆိုင်ရာဌာနအတူကျွန်တော်စတင်နေမထူပြန်အတတိယအချင်းကျတော့ကျွန်တော်တို့ဟိုကသတင်းစာရှင်းလင်းပွဲလုပ်ပြီးတော့နောက်ဆုံးအချင်းကျွန်တော်တို့ ਨੇ ဆွေးနွေးဖို့ကျွန်တော်တို့ကမ်းလှမ်းတယ်လက်ရှိအချိန်တွေအထိဆန္ဒပြပွဲပေါ်လာပေါ်ပေါက်လာတဲ့အချိန်တွေအထိလာရောက်ဆွေးနွေးခြင်းနဲ့မရှိဘူးဖုံးဆက်ပြီးတော့ကျွန်တော်တို့အကြောင်းကြားခြင်းနဲ့မရှိတဲ့အတွက်ကျွန်တော်တို့အခုလိုဆန္ဒပြပွဲကျင်းပတာဖြစ်ပါတယ်ပဒိန်တက္ကသိုလ်မှာကျောင်းသားတွေရဲ့ဆိုင်ကယ်တွေဟာလုံခြုံမှုမရှိဘဲကျောင်းသားတို့ရဲ့ဆိုင်ကယ်ပျောက်ဆုံးမှုတွေရှိနေပြီးကျောင်းတာဝန်ရှိသူတွေကဖြည့်ချင်းပေးမှုမရှိတာကြောင့်ခုလိုဆန္ဒပြရတာဖြစ်တယ်လို့ကျောင်းသူတူကပြောပါတယ်။ဟုတ်အားတွေညနေခါမှာကျောင်းအာဏာပိုင်တွေကဟိုကလုံးဝတာဝန်ယူမှုမရှိပါဘူး။တာဝန်ယူပေးဖို့မပြောပါဘူး။ဟုတ်အားကြောင့်ခုလိုဆန္ဒပြရတာပါ။ခုလိုဆန္ဒထုတ်ဖော်တာနဲ့ပတ်သက်ပြီးကျောင်းဘာမောက်ခကျုပ်အနေနဲ့ပြည်လျောင်ဆောင်ရွက်ပေးဖို့လိုကြောင်းနဲ့အရာဒီတိုင်းနေသားကြီးဆော့လို့ရင်အင်ဂျင်နီယာချုပ်နဲ့နေရာတက်မဲ့ချက်ကျောင်းသားအရေးအတွက်ကုန်ကြမဲ့ငွေကြေးပမာဏကိုထည့်သွင်းတက်ချက်မှုတွေလှုပ်ဆောင်သွားဖို့စီစဉ်နေတာဖြစ်ပါတယ်။ဒီဆိုင်နဲ့ဒီအင်ဂျင်နီယာချုပ်နဲ့တက်လို့ဒီခါမှာနေရာမှာစိုက်ကစတန်ထားနေတယ်။ကျောင်းသားဦးရေပရောဂရမ်ဖြစ်နေတယ်။အာဒီကစိုက်ကစတန်ကဆိုလို့ရှိရင်ကျောင်းဝင်းလော့ကွန်မစ်ဆိုတဲ့ဆောင်မီအာကျောင်းလောက်ကိုစီစဉ်ရှိတာ။ကျောင်းဝင်းလင်းတော့မဆိုလို့ရှိရင်ပြေးစားလာ။ဘောဘတ်ကတက်ပြီးတော့အဆင့်တရာဆောင်ရွက်ပေးနိုင်တယ်လက်ရှိအချိန်မှာကျောင်းသားတွေအနေနဲ့ဆိုင်ကယ်ရန်နာရနေရာမရှိပဲကျောင်းတွင်းကလူသွားလမ်းတွေပေါ်မှာသာရန်နာထားရကြောင်းနဲ့စပိန်ဆိုင်ကယ်တွေရဲ့လုံခြုံရေးအတွက်ကျောင်းကတာဝန်ရှိသူတွေဖြည့်ရှင်းပေးဖို့တောင်းဆိုနေကြတာဖြစ်ပါတယ်ခင်ဗျာ။